ခုနှစ်ရှိပြီပေါ့နော်အာအင်တာနက်မိုဘိုင်းနဲ့လည်းတွဲလာရဲ့ဒီတက်တန်းတစ်ချောင်းမှာ error ကဆက်ဆက်ဂျင်ကလေးကဟိုအခြေခံက error တောင်းတောင်းယုံကြည်မှုကိုအခြေခံပြီးတိဆောက်တယ်အာပြီးရခါကျတော့တယောက်ကိုတယောက်အတင်းလုံးမယူဥမာ error ကြိုက်တဲ့ဟာတော့သူ့အတင်းဆွဲမသွင်းဘူးပေါ့နော်ဘာလို့ဆိုတော့သူလည်းသူ့ဖြစ်တည်မှုနဲ့သူကြိုက်တဲ့ဟာသူ့ပုံစံရှိပြီးသား error လည်း error ပုံစံရှိပြီးသားအဲ့ဒါလေးပေါ့ပဲညှိပြီးတော့ error ကိုလက်တွဲပါတယ်အာ error ကဟိုလုံးဝဒီအချစ်ကားရဲ့ကြီးလို့သူလည်းချစ်ကားရဲ့လိုက်ကြိုက်ရမယ်ဆိုတာမျိုးသူက game တွေတအားဆော့လို့ error game တွေလိုက်ဆော့ရမယ်ဆိုတာမျိုးအာအဲ့လိုမျိုးပေါ့နော်ဒါပေမဲ့ error ကံကောင်းတာကြတော့ error ညောင်စလုံးကအလုံးအတွက်အရန်အချိန်ပေးရတာချင်းတူတယ်အလုံးပေါ်လည်းကို professional ဖြစ်တဲ့အလုပ်တွေရွေးထားတာကြတော့တူရဲအတွက်ကြောင့်မလို့အဲ့နှစ်ခုအဲ့တစ်ခုကညှိစရာမလိုပဲနဲ့အဆင်ပြေရပေါ့အဲ့လိုသူ့လုံးကိုလို့အရင်ကြီးကွဲပြားမှုရှိနေတယ်တွေ့ရဖို့အချိန်နေတယ်ဆိုရင်တော့လည်းအခက်အခဲရှိနိုင်ပါတယ် error မျိုးဆိုတော့အမှုပညာနဲ့ပတ်သက်တာကိုကြိုက်ပြီးတော့လုပ်တဲ့အတွက်ကြောင့်မလို့အဲ့ဒီတစ်ခုကကံကောင်းတာပေါ့နော်ဟုတ်နေတိုင်းပဲ error အတက်နိုင်ဆုံးအလောက်ဘလောက်များအာမတွေ့ရတဲ့နေ့ရှိရဲအလိုတယောက်တခြားခီးထွက်ရတဲ့အချိန်တွေရှိရဲဆိုရင်တော့မှဟိုဖုန်းမဆက်တဲ့နေ့လုံးဝမရှိသေးဘူးပေါ့နော်အခု9နှစ်ရှိပြီကြိုက်လာတောက်ချက်မှာလုံးဝစကားမပြောဖုန်းမဆက်ပဲနေကြတဲ့နေ့ဆိုအင်တန်ရှားပါတယ်အာမတွေ့ရရင်တော့မှအဆက်အသွယ်အမြဲလုပ်တယ်အဓိကတော့ဟိုတယောက်နဲ့တယောက်ဟိုဟိုစိတ်ပူရမယ့်ဟာရဲ error ရှောင်နေရှင်ဆိုတော့အဆင်ပြေပါတယ်အဲ့လိုပဲနေရဟုတ်error ကဟဲ့အားကြောင့်သူ့မေးကြည့်ရမှာနော်ဟောဆို error မေးရကြ error တိတ်ပြောကိုယ့်ကိုမမြင်တာမျိုးရှိရင်ရှိမှာပေါ့ဒါပေမဲ့ error ကိုယ့်ကိုတော်တော်လေးဟိုအေးအေးဆေးရှိမယ်လို့ထင်တာပဲအာနောက်တစ်ခါကျတော့ error နဲ့သူเนี่ยတော်တော်တူတယ်တော်တော်တူတော့အဲ့လိုခက်ခက်ခဲခဲကြီးတော့အဲ့လိုမျိုး error သူကလည်းမတူတက်ဘူးသူကလည်းသူကမတူတက်ဘူးပြီးတော့တယောက်တစ်ယောက်ဘယ်သူဘယ်နားရောက်နေလဲအမြင်သိနေရဆိုတော့အခက်ခဲတိတ်မရှိဘူးပေါ့နော်အဲ့တော့ဟိုသူကိုဘလိုမြင်လဲတော့မသိဘူး error ကိုတော်တော်ကိုကတော်တော်အေးဆေးဆေးရှိပြီးတော့အဲ့လိုအရင် high maintenance မဖြစ်တဲ့ girlfriend ပေါ့အဲ့လိုမျိုးထင်တာပဲအာသူဘလိုမြင်လဲတော့ကိုမသိဘူးပေါ့နော်အာအဲ့အတူတူရှိတဲ့အချိန်မှာမေးပေါ့နော်အာဒါမှမဟုတ်လဲသူ့ကိုမေးကြည့်ရပိုကောင်းတယ် error ကိုရင်ကလည်းအခုလောလောဆယ်မှာတော့ဒီလိုအခြေအနေလေးကိုအေးဆေးဖြစ်နေရတယ်ကိုအရင်သဘောကျရဲ့နှစ်ယောက်စလုံးကလည်းဒီတိုင်းလေးနေကျင်သေးရဲ့ဆိုတော့အာအေးဆေးပဲပေါ့နော်အခုလောလောဆယ်ဟုတ်အကုန်လုံးအေရအရင်ကြီးစုတင်တဲ့အကြောင်းပဲပြောချင်ပါတယ်အေရကဟိုအနုပညာအလုပ်တွေကိုအများကြီးတစ်ချိန်လုံးလုပ်နေရလို့မဟုတ်တဲ့အတွက်ဟိုဒီဟာပြေးလုံးလိုက် lifestyle အကြောင်းတွေ share လိုက်ဟို photo shoot တွေထွက်လာလိုက်အဲ့လိုကြားရနေပြီးတော့တကယ်ကိုကြည့်ပြီးအားပေးပေးရချစ်ပေးရဆိုတာအေရတကယ်ကိုကြီးစုတင်ပါတယ်အားလုံးပေးရအားရကြောင်းလည်းအေရဒီအလုပ်တွေလုပ်ခွင့်ရနေရပါတကယ်ကြီးစုတင်ပါတယ်ရှင် Thank you ပါ